Hello, friends. My name is Wayne Fukuro again from GoldomiNet.com. And today, we are going to talk about how to get to the list of people who are in the intermediate. And the first thing is image is the same as the image. If you have a view, you can see the view. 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 And now, we will see the view. The view is the view. You can see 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 the view. Get count, get item, get item, ID, get view. Get count, you can see the detergent array. Index ประมาณนั้นบอกกันเนาะกูเอชเอ็มเอสเอชเอฟไอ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 เอ
get view မှာကျွန်တော်တို့ကလက်တွေ view တစ်ခုကိုတိစောက်မှာအဲ့တော့ဒီလို list view တိစောက်ဖို့ဆိုတာကဆုံးဝကျွန်တော်တို့တိစောက်ခဲ့တဲ့ simple list နဲ့ဘယ်လိုမှမရအောင်အဲ့တော့ကျွန်တော်ဘာလုပ်မလဲအရင်ဆုံး hello တစ်ခုရအောင်အရင်တိစောက်မယ် hello တစ်ခုရအောင်ဆို xml file တစ်ခုတိစောက်ရမယ် image view တစ်ခုရယ် view တိတိလေးတစ်ခုရယ် text view တစ်ခုရယ်ဟဲ့ဒီ html အတွက်ပြန်ကြောင်းအောင်အဲ့ကောင်ဘာလုပ်ရမလဲ image view တွေအားလုံးကျွန်တော်ဒါတစ်ခုစာပဲရှိနေတော့ကျွန်တော်15ခုလောက်ရှိအောင်အေး15ခုဖြစ်တဲ့ image ကြီးအားလုံးကို register လုပ်ပြီး array တစ်ခုထည့်ရမယ်ပြန်ကြောင်းအောင် string array ကိုလည်းလမ်းယူထားရမယ်ဒီ string array ကို string array တွေက return ဖို့ယူယူပြီးတော့ hey text view မှာထည့်ပြီး text view က15ခုလောက်ရှိပါနော်ဒီနေရာမှာပထမတစ်ချိန်ဆိုရင် html ကိုယူပြီးရင် hey html ကို text view ထည့်အဲ့လိုပထမတစ်ချိန်မှာဆိုရင် hey က drawable တွေက html image ကိုယူအဲ့ဒါကို hey ထည့်ဖို့ထည့်ပြီးကဲဒုတိယချိန်ကျတော့ကျွန်တော် CSS 3ကိုယူပြီးရင် CSS 3ကိုဒီမှာလာထည့်ပေးမယ် HTML နေရာမှာပေါ့နော်ပြီးရင်ဒုတိယတပ်ပုံဖြစ်တဲ့ CSS ဆိုတဲ့ message ကို CSS ဆိုတဲ့ image file ကို CSS မှာလာထည့်ပေးမယ်ကဲအဲ့လိုတော့လုပ်ရမယ်အဲ့လိုလုပ်လိုက်ရင်ကျွန်တော်ကဒါ image တော့ဒီအောက်ကကျတော့ဟာနေတယ်ဟုတ်အာ HTML ဆိုတာဒါဆိုရင်ကျွန်တော်ကပထမတစ်ခုပြီးသွားတယ်တစ်ခုကိုပြစ်ထည့်မယ်ပြီးရင်နောက်တစ်ခုတည်ဆောက်မယ် CSS အတွက် CSS အတွက်တည်ဆောက် CSS တပ်ပုံထည့်ပေးအဲ့ CSS ကိုပြစ်ထည့်မယ်အဲ့လိုပဲနောက်ထပ်တစ်ခုတည်ဆောက်နောက်တစ်ခုတည်ဆောက်စသဖြင့်နောက်ဆုံးကျတော့ heritage.view လေးဖြစ်အောင်ကျွန်တော်တည်ဆောက်ကြမယ်အဲ့တော့ base editor ကိုတုံးရမယ် base ကိုမသိရင်အချင်းချင်းကြည့်ရမယ်ဘာကြောင့်လဲဆိုတော့ base editor တို့ array editor တို့ကအသေးအံတုံးရမှာ project တိုင်းမှာပါတယ်တရားကျွန်တော်ရှင်းပြတာမရှင်းလို့လို့မထင်နဲ့နည်းနည်းလေးတော့သူက tricky stuff ကြားတယ်ကျွန်တော်တို့ကအချိန်နည်းနည်းပေးပြီးတော့2ချိန်3ချိန်အနည်းဆုံး10ချိန်လောက်လောက်ရမယ်မိတ်ဆွေတို့10ချိန်လောက်အာရုံစိုက်ပြီးလို့မတက်ရင်ကျွန်တော်တို့ကြိုက်လို့ပြောလို့ရတယ်ဒါပေမဲ့မလုပ်ဖဲနဲ့တော့မတက်ဘူးလို့ဝဝမပြောပါနဲ့မဟုတ်ခေဘူးအာโอเคကျော်10ချိန်လောက်လောက်ရမယ်ဒါပဲအဲ့တော့ကျွန်တော်တွားပြီးလက်တွေ့တည်ဆောက်တော့မယ်အဲ့တော့ကျွန်တော်ဒါလည်းမယူတော့ဘူး list editor list view ကိုကျွန်တော်စိတ်ဝင်စားတော့ဘူးအဲ့ဒါကိုဖြတ်လိုက်မမိတ်ဆွေတို့မဖြတ်နဲ့နောက်ထပ် project တည်ဆောက်လက်တွေ့ကြည့်လို့ရအောင်လို့အဲ့တော့ကျွန်တော်ကမလုပ်မလဲဆိုတော့ CO ဆိုပြီးတော့အရင်ဆုံးကျွန်တော် XML file တစ်ခုတည်ဆောက်မယ်လို့ပြောတာအဲ့တော့ဟဲ့လေအောင်မှာ right click တော့ new XML file တစ်ခုတည်ဆောက်မယ်အဲ့ XML file name ကိုကျွန်တော် CUST or custom alliance list လို့ပြီးလိုက်မယ်ခုမှကျွန်တော်ပြောခဲ့တဲ့အတိုင်းဘာမလဲဆိုတော့ image file image ရဲ့ view တစ်ခုရဲ့ text ဝင်အဲ့တော့ image ရဲ့ view တစ်ခုရဲ့ text ကိုကျွန်တော်လာထည့်ပြီးလိုက် image ကကျတော့ switch ရရင်အလွယ်ဆုံးဖြစ်တဲ့အတွက်ကြောင့်ဟဲ့ရဲ့ image ကိုကျွန်တော်က media ကိုသွားပြီးတော့ image တစ်ခု switch ရမယ်image က system နဲ့ပေပုံရွေးမလဲဆိုတော့ပေပုံမှမရွေးဘူးကျွန်တော် cancel တစ်ချက်လုပ်ထားလိုက်မယ်ကျွန်တော်မှာပုံရှိတယ် desktop အာဒါကျွန်တော်တင်ကန်းစာ file ကိုကျွန်တော်အခုလုပ်ပေးတာတင်ကန်းစာ file okay ကဲ desktop ကိုသွားမယ်သွားပြီးတော့ကျွန်တော်ကအဲ့ဒီမှာ my icon ရှိတယ် my icon လေးကကျွန်တော်ရဲ့ပုံလေးတွေပါပုံ15ခု copy ကိုယူကိုထိုးစီနဲ့my icon တော့မဟုတ်ဘူးပဲကျွန်တော် my icon တော့မဟုတ်ဘူးလုံးကြည့်ပါနေလားလို့အာဟုတ်တယ်ဒီကောင်ဒီကောင်အပြင်အကောင်ယူရမှာကျွန်တော်အတွင်းနေရာကောင်တွားယူလို့မရဘူးအနိုင်ပါဒီဘက်တစ်ချက်နှိပ်ဒီဘက်တစ်ချက်နှိပ် control c u ယူပြီးတော့ကျွန်တော် drawable လာထည့်ထားမယ်မိတ်ဆွေလည်းတပ်ပုံလေးပြင်ဆင်ပါကိုယ့်ဘောကိုဆွေးကြအာနောက်မှကျွန်တော်ကဒီ project နဲ့တူတွဲထည့်ပေးလိုက်မိတ်ဆွေတို့နော်အခွေရောင်းတဲ့ခါကျရင်စာအုပ်ရောင်းတဲ့ခါကျရင်အဲ့တော့ image ကိုကျွန်တော်တို့ထည့်လို့ရပြီထည့်ပြီးတော့ကျွန်တော် project ထဲရယူမယ် project ထဲရ resource ဆိုတော့ကျွန်တော်ရဲ့တပ်ပုံဖြစ်တဲ့ ejs ပုံလေးယူလိုက်ပါ c plus ပုံလေးယူလိုက်okay see way line idea မျိုးပြောင်းတာ good အဲ့တော့စီပုံရပြီပြီးရင်ကျွန်တော်ကမပါလို့မလဲ text view လေးတစ်ခုထည့်ရအောင်မယ်အဲ့
Here we go. And our CNET text view in the cool on haiku 50 dp out high line. Male 50 dp out high line. Please go to them. I detail me the error. The man I don't idea. She be now well. Error image you ing will you be like me? Head text you dv tx text will be like me. Don't look who jar my chavo to a few little coup and dime. View web pp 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 pandemia view ne view group rhyme win ne high ne parameter with go general 1 dp high go jar general 1 high ga jar to 50 dp so 55 dp margin to 54 dp margin to a mi ya margin tup to go 3 dp ပြီးရင်ကျွန်တော်တို့ background ပေးလိုက်မှာ basic ကျန် background ကို FFAA00 control s order ချက်လာကြည့်ကြည့်မယ်အတိုင်းပါ order ph နေအာဘယ်ညာလေးအပေါ်အောက်တွေရောက်နေတဲ့ vertical ဖြစ်နေလို့ကျွန်တော် horizontal နဲ့ပြောင်းထားလိုက် linear လေးအောင်မိဘ view လို့ရို့ okay ဘယ်ညာတော့ရလာပြီဒါပေမဲ့ width ကအဝတ်နဲ့ height နဲ့မတူကြသေးဘူးဆိုတော့ image view ကျွန်တော် width ကဘယ်လောက်ထားရမလဲဆိုတော့ image view ကိုဘယ်ကဘလောက်ထားရမလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်ကြည့်ရမယ်။ဟဲ့ဒီ C plus icon လေးရဲ့ property ကိုတစ်ချက်ကြည့်ကြည့်မယ်။အသေးထားတော့မကောင်းပါဘူး။ဒါပေမဲ့လောလောဆယ်ကျွန်တော် 55 dp ဆိုတော့သူ့ကိုနည်းနည်း 55 dp ထားပြီး pattern တွေကန်ထားလိုက်မယ်။ There we go idea ရပြီ။ PADDNG pattern RF left pattern left ကိုကျွန်တော် 20 dp အဲ့လိုပဲ PADDNG pattern RGB right ဟုတ်ကဲ့။ pattern right ကို 20 dp ထားပေးလိုက်မယ်။ There we go လာပါပြီ။ပြန်ကြောဒီ text view လေးကိုလည်း pattern left ကို 20 dp ထားပေးလိုက်မယ်okay control s save လိုက်မယ်လာချင်း app running အလုံးလှပါနေပြီဒီကောင် center ကြောက်အောင်လို့ကျွန်တော်လုပ်ရမယ်အဲ့တော့ကျွန်တော်ဘာလုပ်မလဲ gri vndn gravity ကိုမှ cnds center underscore vertical ထားပေးလိုက်ဒါဆိုရင်တော့ ball center ကြာပြီစလုံးကိုနည်းကြည့်မယ်သူ့ဝက်ကွန်းနဲ့မထားဘဲနဲ့ match background ထားလိုက်မယ်ဒါဆိုရင်အပြည့်ယူရမယ်စလုံးကိုနည်းနည်းကြည့်မှဖြစ်တဲ့တောင် tag size size ကိုကျွန်တော် 20sp လို့ထားကြည့်မယ်ပြီးရင် tsd tags syi style ကို byd bold လို့ထားကြည့်မယ်ကျွန်တော်ကြိုက်တဲ့ပုံစံရပြီလား okay ဒီလောက်တော့မစိုးဘူးအဲ့တော့ save all ချက်နှိပ်လိုက်မယ်ဒီမှာ id ပေးခဲ့လား img ပို့လို့ပေးခဲ့ပြီ db tags လို့ပေးခဲ့ပြီဒါဝတ်ကိုအဲ့တော့ကျွန်တော်ဘာတော့လုပ်မလဲ class တစ်ခုတည်ဆောက်ရမယ်ဘာ class လဲကျွန်တော်ပြထားတဲ့ဟိုင်းမှာpiece at data ကို extend လုပ်မဲ့ class piece at data ကို extend လုပ်တာရှိမှပြတာ good အမှအဲ့ဒီ class ကိုတည်ဆောက်ပြီးတော့အဲ့ဒီ class မှာ piece at data ကို extend လုပ်ထားမယ် okay နော်အာလောလောဆယ်နည်းနည်းလေးရှုပ်နေမယ်ကျေးဇူးပြုပြီးတိခံပြီးတော့လေ့လာပါခဏကြာမယ် solution ထွက်နေအောင်တော့ပေါ့လာလိုက်မယ်အဲ့တော့အမှရပြီဆိုတော့ကျွန်တော် class တစ်ခုတည်ဆောက်မယ်ဆိုတော့ကအဲ့ဒီကိုသွားမယ် src ပြန်လာပြီးတော့ right click ထောင်းမယ် new class ကိုတည်ဆောက်မယ်သူ့ကိုကျွန်တော်က cus dev custom list adptr app data ဒီမှာကျွန်တော်ဘာကို extend လုပ်မယ်လဲ make sure လို့ရှင်းရှင်းလေးပြောခဲ့တယ် base at data ကို there we go အဲ့တော့ကျွန်တော်လာပြီးတော့ extend extend bsb adptr app data သူ့ကို extend လုပ်ရင် import လုပ်ပေးရမယ် control shift on import လုပ် import လုပ်လိုက်တဲ့အချိန်ကျွန်တော်တို့ override method လေးကိုပေးလိုက်မယ်ဟာမှာလာပြီးတော့ override method လေးကိုရှိပြီအဲ့တော့မလိုတဲ့တန်ဖိုးတွေကိုကျွန်တော် comment တွေကိုဖြတ်ချလိုက်မယ်။ Okay. ကြာအဲ့တော့ကျွန်တော်က constructor တစ်ခုတော့တည်ဆောက်ရမယ်။ constructor ဆိုတော့ကျွန်တော် constructor တည်ဆောက်ရဆို server driven custom list custom editor ဆိုပြီးတော့ custom list editor ဆိုပြီး constructor တည်ဆောက်လိုက်။အဲ့တော့မင်းစုတော့ကျွန်တော်ပြောချင်တာဒီဘက်ကနေကျွန်တော်ဟာလှမ်းပေးမှဒီကောင်အောင်နော်။ဒီ custom list editor သေးကိုကျွန်တော်တို့က update လုပ်ခိုင်းမှပြောချင်တာကကျွန်တော်တို့ကဟို science csa ရဲ့ဝယ်လိုက်တယ်ဗျ။ဆိုင်စီအစားရကျွန်တော်တို့မှာရှိတယ်။အဲ့ဒါကိုကျွန်တော်ထမင်းဖြစ်အောင်ချက်ခိုင်းလိုက်တာပေါ့နော်။အဲ့တော့ကျွန်တော်မိန်းမှာပါရှိလေ။ကျွန်တော် array data ပဲမလို့တော့ကျွန်တော်မိန်းမှာပါရှိလေဆိုတော့အဲ့ဒီမှာ array ရှိတယ်။ list view ရှိတယ်။အဲ့ list view တွေကိုကျွန်တော်ထမင်းထည့်ရမယ်ဆိုကြပါဆို။အဲ့ဒါဆိုရင်အဲ့ array ဖြစ်တဲ့ sans စာကိုဒီထဲကိုလမ်းပို့ပေးလိုက်။အဲ့ array ဖြစ်တဲ့ sans ကိုပေါ့ဗျာ။ sans ကိုကျွန်တော်အဲ့ဒီ data တွေကိုလမ်းပို့ပေးမယ်။ editor ကချက်ပြုတ်ပြီးတော့ကျွန်တော်တို့ကိုတစ်ခုစီတီးတက်တပ်ပုံလေးနဲ့တွဲထားတဲ့ပုံလေးကိုပြန်ပေးလိုက်မယ်။အဲ့ပြန်ပေးတဲ့တန်ဖိုးကိုယူပြီးတော့ list view ထဲမှာထည့်အဲ့တော့ကျွန်တော်ဟိုအဆန်စီစားဟိုဘက်ကိုပို့ပေးရမယ်ဆိုတော့ဆန်စီစားတော့မမိုက်သေးပါဘူးအဲ့တော့ private pri come on private cus dev custom links adptr editor ဟုတ်ပြီအဲ့ဒါကိုကျွန်တော် adptr editor လို့ပဲနာမည်ပေးလိုက်မယ်ဒီကောင်ကကျွန်တော်ဟို object တီစောင်းတာဒါပေမဲ့ object တီစောင်းတော့ပြဿနာမရှိမယ် instantiate လုပ်တာနဲ့ custom list editor မှာ constructor ရှိတဲ့အတွက်ကြောင့်အလုပ်စလုပ်နိုင်မယ်အဲ့တော့ကျွန်တော်က instantiate ဒီမှာလာလုပ်လိုက်မယ် is equal to ဆိုပြီးတော့မလုပ်ခင်ကျွန်တော် custom list editor ကိုလမ်းပြီးတော့ instantiate လုပ်ကျွန်တော်တန်မှုနှစ်ခုတောင်းမယ် context context ရဲ့
array ပဲ down line ပဲကျွန်တော် er string array ပေါ့ string er y ပဲ down line ပဲကြည့် ပြီးရင်ကျွန်တော်ကဒီမှာလာပြီးတော့အဲ့ context ရဲ့ string ရကဒီ method ထဲမှာပဲတုံးလို့ရတယ်ဒီကျွန်တော် class wide တုံးလို့ရအောင် class တစ်ခုလုံးမှာတုံးလို့ရအောင်လို့ဒါလေး method ခါကိုဖုံးစာတွေလို့ဟောပေါ့ကိုစာတွင်းနေလို့နော်အသက်တွင်းနေလို့ ပြီးတော့ခဏ Okay, good. And a private area SCN string. You can also general one array private C1DX contact contacts. Good. And now general contacts go import log like string real import log CM logo. General this dot C1DX contact x equal to C1TEX contacts. Contact is equal to heading general system wide class wide download yard contacts car. Heading mother white don't have a contest net to be loaded on the C1DEST contest. Now, yeah, okay, good. Yeah, the contest car as we have my yard and mother white, mother him out of the contest car. The plus white don't we have being the what is to yeah, why are we is equal to yeah, what are we and the arena the contest car bear yama little so the mania in lambo vima at the dao instantly load on it on one harry constant a load hollow me instantly and lulia constant are done one of you be a bit of me out it was all I'm letting you being custom plan I'm out of contest be able to get application contacts being a real that was no way yeah one can be able as easy as taking the candy from the baby hands ตาตาเลยเนาะ okay เอ้อဒီမှာ contest ပေးလိုက်ပြီ array ပေးလိုက်ပြီအဲ့ဒါကိုကျွန်တော်ရလာကျွန်တော်ချက်ပြုတ်တော့မယ်အဲ့ဒီ contest ကဒီမှာကျွန်တော်ကအဲ့ array ရဲ့ index number ဘယ်နှစ်ခုပါလဲမေးနေတယ်အဲ့တော့ဘာပေးလိုက်အောင်လုပ်မယ်လဲဘယ်နှစ်ခုလဲဆိုတော့ 15 ခုတွေပါလဲမပြောဘဲနဲ့ array .lang array ရဲ့အရှိန်လေးအတိုင်းပေါ့အရှိန်လေးကဆိုတော့အလိုလျောက်လက်တွက်ပေးလိမ့်မယ် array မှာ 5 ခုပါလဲလက်5 ခုပေါ့ညာနော်ပြီးတော့ array ရဲ့ position ကိုကျွန်တော်လှမ်းပေးခိုင်းတယ်ဘယ် position ကိုအလုပ်လုပ်မှာလဲ position ကကျွန်တော်က array တွေရပဲ ကျွန်တော်တို့ position ပေးရတယ်ဗျာ position ပေးပြီး item line ယူခိုင်းတယ်အဲ့တော့ array ရဲ့ position ကိုနှိုင်းယူခိုင်းလိုက် POSITY position ကျွန်တော်ရလာတဲ့ position ကိုယူပြီးတော့ array ရဲ့အဲ့ position နဲ့ပတ်သက်တဲ့ screen file ဖြစ်တဲ့ table တိုင်း good okay position လေးရပြီအဲ့တော့ကျွန်တော် convert view တစ်ခုဖန်တီးမယ် convert view ဆိုတာကျွန်တော်ကမိတ်ဆွေတို့ပြခဲ့တဲ့အတိုင်းပဲအဲ့ဒီမှာကျွန်တော်က okay ဒီလိုလေးဖန်တီးမှာအဲ့ okay okay hello hi hello convert view view လေးတခုเนาะဒီမှာเนาะဒါဒါဒီ view တခုပေါ့ဗျာเนาะဒီ view တခုဖန်နေမယ်ပြီးရင်ကျွန်တော်ကဟာမှာ inflate ကိုတော်တော်ထည့်မယ်ဒီပါ list ဒီဘက်ထဲမှာတလာထည့်မယ်เนาะโอเคကဲအဲ့တော့ကျွန်တော် view လေးဖန်တီးရမယ်ဆိုတော့ဘာမှ view ဖန်တီးဖို့ရှိလဲဒီမှာ custom list ကျွန်တော်ဟိုမှာရှိပြီးဒါเนาะဒီ custom list ကိုဖန်တီးမယ်အဲ့တော့အဲ့ view ကပါလေ convert view လေးမျိုးဒီမှာတွေ့ရတယ်မယ်အဲ့ convert view ကိုကျွန်တော်တို့ကတိစောက်ပြရမယ် if အဲ့ဒါနဲ့စီဝန်ဝီရဒီကောပါဘီယူတပယ်စီကွတ်နာပမာချိန်ဒီမှာတော့ကနာဖြစ်နေမှာအဲ့ဒါဆိုရင်ကျွန်တော်ကွန်ဗတ်ဗျူတီဆောက်ပေးမယ်ဘယ်ကနေလဲလေးရောက်အိုင်အက်ဖ်အလီတီရဲ့အင်ဖလိတာအက်ဖ်စီကွတ်လေးရောက်အင်ဖလိတာဟောကြအလိုဝိုင်းအူဒီလေးရောက်အိုင်အက်ဖ်အလီတီရလေးရောက်အင်ဖလိတာဆိုမျိုးကီးဘုတ်တွေပါတယ်လေနော်အလိုလျောက်တော့စနစ်တမ်အပလီကေးရှင်းလို့စနစ်တမ်အပလီကေးရှင်းတွေမှာ
pro pro ဆိုတက်လာအဲ့လိုအင်ဖလိတ်လောက်တာအခုကျွန်တော်တို့ဒီမှာဆိုဘယ်လိုပြရလို့ရမလဲဆိုတော့ဒီမှာလာပြီးတော့ shoot ဆိုပြောတာအဲ့အင်ဖလိတ်လောက်တာနော် shoot ဆိုပြောတာအာဟို condition machine ကိုအာပြန်သွားမယ်ကြည်ဒါဒီ view side ကြီး h မှာ inflate လောက်လာရင်မယ် shoot inflate လောက်လာရင် good လို့ပဲ c ရဲ့ inflate လောက်လာရင်မယ် shoot okay good အဲ့တော့ layout inflator layout inflator မှာကျွန်တော်တို့ကcontest ကနေလိုက်ယူရမယ်ဒါတကယ်ဆိုရင်ကျွန်တော်က contest တစ်ခုတောင်းတယ်ကျွန်တော်အဲ့ contest ဒီမှာမရှိဘူးကျွန်တော် class မှာဘာလို့လဲ activity ကို extend လုပ်ထားမှာ contest ရှိမှာဒါပေမဲ့ hover class ကနေကျွန်တော်တို့ contest ဆိုပြီးလမ်းပို့ထားတဲ့အတွက် hover class ကရလာတဲ့ contest ကိုယူပြီးတော့ get as g to get as one the assistant service system service မှာကျွန်တော်က contest.layout inflator service ကိုယူလိုက်တယ် layout inflator service ကိုယူပြီးွားရနော်ကျွန်တော်တို့က view ကိုလမ်းပြီး inflate လုပ်လို့ရပြီ contribution ကိုလည်း import လုပ်ပြီးတော့ layout inflator ကိုအဲ့မှာမှာကျွန်တော်က con var deconvert အစောကဘာမှမရှိတဲ့ view ဖြစ်တဲ့ convert view ကိုမှာ nf.inflate ဆိုပြီးတော့ parameter နှစ်ခုပါတဲ့ view နဲ့ယူနေမယ်ပုံမှန်အဖြစ် layout inflator ကတော့ root view လို့ရတယ် root view ဆိုဘယ်သူကမိပါဖြစ်မလဲပေါ့အခုတော့ကျွန်တော်တို့ကဟဲ့ဒီကနေပြီးတော့မိတ်ဆွေတို့ html ကို csr ကို inflate လုပ်လိုက်ရင်သူတို့မိပါဟဲ့ list view ဒီကောင်ကြီးဖြစ်မှာပေါ့နော်ဒီအားလုံးကြီးပေါ့ဒါကြီး linear layout ကြီးကသူတို့မိပါဖြစ်မှာအဲ့တော့ကျွန်တော်ကတော့စေကိုယ်တိုင်မတီးဆောက်ဘူးဟိုဘက်ကိုပြန်ပို့မှာတော့ဟိုဘက်ကရှိတယ်ဟဲ့ main တဲ့ကlinear layout ကအလိုလျောက် oh sorry list view ကသူတို့ရဲ့မိဘဖြစ်နေလိမ့်မယ် root view ဖြစ်နေမယ်အဲ့တော့ကျွန်တော်ကနားလို့ထားမယ် resource ကတော့ဘယ်ကနေတိဆောက်မှာလဲကျွန်တော်တိဆောက်ခဲ့တဲ့ custom list ဆိုပြီးဒီပုံလေးပေါ့ဗျာနော်အဲဒီကနေတိဆောက်မှာအဲဒီတော့ကအာတော့ layout ဆိုပြီးတော့ကျွန်တော်ကဘာလဲ custom list ပေါ့ဗျာနော်
ဒီတော့အဲ့တော့ custom လေးထဲမှာကျွန်တော်တို့ဘာတွေပါလဲမိတ်ဆွေတို့တတိထားမှာကျွန်တော်တို့တချို့ရဒီထဲမှာတော်တော်တိဆောက်တယ်ကျွန်တော်တို့ကဒီထဲမှာတော်တော်တိဆောက်လို့နှစ်ရက်လောက်အချိန်ကြာတယ်ကျွန်တော်ဘာမှမတိလို့ project သူများကုမ္ပဏီမှာအလုပ်လုပ်တော့ကပြန်လာတက်တာအခုဒီတော့ဒီဘက်မှာတိဆောက်မှာဗျာလောလောဆယ်ရေရွှေရှင်းရှင်းအဲ့တော့ကျွန်တော် text view နှစ်ခုတိဆောက်ပါ text view ရဲ့ image view ကနော်အာ image view အဲ့လိုလေ custom လေးထဲမှာကျွန်တော် image view ရှိပြီ custom list ကိုတစ်ချက်လာကြည့်မယ် image view ရှိတယ် image view idea img view အဲ့တော့image view img v is equal to image view ဒါပေမဲ့ကျွန်တော်ကဟမှာလာပြီးတော့ file view by id လို့လုပ်လို့မရအောင် r.id.img v လို့လုပ်လို့မရအောင်လောက်တာနဲ့ကျွန်တော်တို့အမှားပြလိမ့်မယ်အမှားပါကြောင့်ပြလဲဒီကောင်က inflate လုပ်မဲ့ view ဖြစ်တယ်သူကတကယ် main method တွေက class ကို activity ကို extend လုပ်တဲ့ class မဟုတ်ဘူးကျွန်တော်ကဒီဘက်ကိုပြန်ပေးရမှာသူအဲ့ main ကိုပြန်ပေးရမှာအဲ့တော့ကျွန်တော်ဘာလုပ်ရမလဲဆိုတော့သူ့ရဲ့တန်မိုးလိုချင်ဟဲ့မှာကျွန်တော်က inflator ဖြစ်တဲ့ convert view ကိုလမ်းယူပါမယ် sumvrt ပြန်ရင်ဒီလို view convert view dot ဆိုပြီး find by id ဆိုဒါဆိုရင်တော့ sumvrt လို့ထည့်ရင်အားလုံး okay ပါမယ်ကြောက်အဲ့တော့ image ကို import လုပ်ပေးရမယ် import လုပ်ပေးလိုက်ပြီးရင် text view ကို dst text ဝင်တဲ့ view ကျွန်တော်ဒါကိုလမ်းယူနေတာမယ်ဆိုတွေ့ရနော် image view ကိုယူပြီးွားရင်ခု text view tv text ကိုကျွန်တော်လမ်းယူမယ် tv dst is equal to text view ဖြစ်ကြောင်းပြောမယ်ပြီးရင်ဆိုတော့ we have convert view.file view by id r.id.tv text ဆိုပြီးပြလိုက်မယ်ရပြီအဲ့တော့ကျွန်တော် text လို့ import လုပ်ပြရမယ် import လုပ်ပြလိုက် save on အဲ့ဘယ်မိနစ်ရှိသွားလဲလို့16မိနစ်ရတယ် ဒီတင်ကတော့ပဲနောက်တင်ကတော့ကျွန်တော် set မယ်ဒီမှာ live ဆိုကျွန်တော်က setting ကြီးအများကြီးချအောင်မယ်အဲ့တော့ save ပြီးတော့ပြန်ရတယ်လို့လို့မရဘူးဒီတင်ကတော့ပဲ wifi color ပါ codominia.com ပါကျေးဇူးများတင်ပါတယ်